ကျမ යි ဘူးဘူးတာတွေကိုတကယ်ကိုပညာရှင်တွေပေါ့เนาะ professional တွေကရှင်းပြပေးထားတယ်ပြောပြပေးထားတယ်အဲ့ဒါတွေကိုမိဘတွေကဓာတ်ရိုက်ကိုရရှိမှာပေါ့เนาะတခါတည်းဒွိဟာဖြစ်နေစရာမလိုတော့တခုခုသိကျင်လို့ရှိလို့ရှင်ကြည့်လို့ရတဲ့ app တခုရှိတယ်ဆိုတာဒါအရန်အဆင်ပြေတာပေါ့เนาะဖုန်းကင်နိုင်တဲ့ဒီအားလုံးကကိုယ့်ရဲ့ဖုန်းထဲမှာဒီ application လေးထည့်နိုင်အောင်လို့ပေါ့เนาะအားကျိုးမှန်တဲ့လုပ်ခဲ့ကြတာပေါ့လေဆိုလို့ရှိရင်တော့မြန်မာနိုင်ငံရဲ့ပထမဆုံးအကားဆိုင်ရာကျန်းမာရေးနည်းလမ်းပြတဲ့ application Nutri Coach မြန်မာကိုမိတ်ဆက်တဲ့အခမ်းအနားဖြစ်ပါရဲ့ရှင်အဲ့တော့ဒါလေးကိုကျမတို့အားလုံးကနေကျွန်မဝိုင်းပြောမှစူးစမ်းပြီးတော့လုပ်တာပေါ့နော်အဲ့တော့ဒါကျမရဲ့ dream တစ်ခုလို့လည်းကျမပြောလို့ရပါတယ်ကျမတို့တွေကဒါနဲ့ international standard အနေနဲ့ပေါ့နော်ဘာပဲဖြစ်ပြောကျမတို့နိုင်ငံမှာဆိုရှင် application သုံးတာနေရာကြတော့ဒါနည်းသေးတယ်ပေါ့နော်ပြောမယ်ဆိုလို့ရှိရင်တော့ Nutri Coach မြန်မာဆိုတာလေးကိုကျမတို့ launching လုပ်တာပေါ့နော်အဲဆိုအားလုံးလည်းသိသွားစေချင်တယ်ပေါ့ဒီနေ့ကတော့ World Nutrition Day ပေါ့ပြောမယ်ဆိုရင်တော့ဒါမေလ28ရက်နေ့2023ရဲ့ World Nutrition Day ကစပြီးတော့မှအမတ်တရပေါ့လေအားလုံးအမတ်တရအနေနဲ့ပဲဒီနေ့ကိုပဲ application လေးကိုပဲရအောင်ပေါ့နော် launching လုပ်လိုက်တဲ့သဘောပါဒီနေ့ကနေစပြီးတော့မှပေါ့နော်လူတွေအကုန်လုံးပေါ့နော်ကိုဖုန်းကင်နိုင်တဲ့ဒီအားလုံးကကိုယ့်ရဲ့ဖုန်းထဲမှာဒီ application လေးထည့်နိုင်အောင်လို့ပေါ့နော်အားကျိုးမှန်တဲ့လုပ်ခဲ့ကြတာပေါ့လေဟုတ်ကြတော့ကျွန်တော်တို့ဒီအဟာရနဲ့ဆိုင်တဲ့ကျမကြီးဘဟုတုတ္တရမမှန်ကန်ကန်နဲ့သိသိချင်တဲ့ဆန္ဒနဲ့ပြုလုပ်ထားတာဖြစ်ပါတယ်ဒါကြောင့်မလို့လဲပေါ့နော်အားလုံးကိုလည်းကျမတို့ပြည့်စုံချင်ပါတယ်အသုံးပြုခွင့်ပေါ့နော်အသုံးပြုစေချင်တယ်ဒါကြောင့်မလို့ကျမတို့ free download နော်ဒါလေးတွေနဲ့ကျမတို့တွေကပြုပြီးလုပ်ထားပြီးတာဖြစ်ပါတယ်နေဘက်ကလူတွေမပြောနဲ့ရန်ကုန်မြို့ပေါ်မှာမြို့တို့မန္တလေးမြို့တို့ဒီလိုမြို့ကြီးတွေပေါ်မှာနေတဲ့လူတွေမှာတော့မှပဲကျမကြီးနဲ့ပတ်သက်တဲ့အယူအဆတွေကလွဲမှားနေရတယ်အများကြီးရှိတယ်ပေါ့နော်ဆိုတော့ဒီအလွဲမှားတွေကိုအာဒါတခါတည်းဒွိဟာဖြစ်နေစရာမလိုတော့တခုခုသိကျင်လို့ရှိလို့ရှင်ကြည့်လို့ရတဲ့ app တခုရှိတယ်ဆိုတာဒါအရန်အဆင်ပြေတာပေါ့နော်အနေဘက်ကလူတွေဆိုလဲဖုန်းလေးတစ်လုံးရှိရဆိုုံနဲ့ဆရာဝန်တယောက်နဲ့တကယ်တိုင်ပင်ဆွေးနွေးနေရတယ်လို့မျိုးဘဟုသုတ္တရအများကြီးရနိုင်တာဖြစ်တဲ့အတွက်ဒါအများကြီးကောင်းတဲ့ application လေးပါသူသဖြင့်တော့ဟိုစီးချိုဝေဒနာရှင်နေတော့အာဖေဖေမေမေပေါ့နော်ဟို download လုပ်ထားတဲ့နယ်လို့အမေထင်ပါရဲ့ရှင်ဟုတ်ယခုချိန်မှာစတင်ပြီးမြန်မာနိုင်ငံရဲ့ပထမဆုံးအဟာရဆိုင်ရာကျန်းမာရေးနည်းလမ်းပြ application Nutri Coach မှာစတင်မိတ်ဆက်ပေးလိုက်ပါပြီဒီ Nutri Coach application မှာကြတော့ဒီဆရာမကြီးရနေပြောမှာပေါ့နော်ဒီ parenting calendar လေးမှာပါဝင်ပြီးတော့ video လေးတွေရိုက်ကူးပေးဖို့ကိုအမခေါ်တယ်ပေါ့နော်အဲ့ဒါနဲ့ဒီ application ထဲမှာလည်းကျွန်မ help talk လေးပြောထားပါတယ်ပြီးတော့ဒီ application လေးကိုဒီနေ့ကျတော့ launch လုပ်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီဖုန်းပြူတဲ့အနေနဲ့ပါဝင်ပြီးတော့တက်ရောက်ဖြစ်တာဖြစ်ပါတယ်ရှင်အင်မတန်လဲကောင်းတဲ့အရေးတစ်ခုလည်းဖြစ်ပါတယ်ပြီးတော့အမပြောခဲ့သလိုပဲပေါ့နော်ကျွန်မတို့ဒီရန်ကုန်မြို့မန္တလေးမြို့တွေမှာဒါအခု nutritionist တွေနဲ့ဟိုတိုင်ငယ်ဘိုးကလွယ်ကူတာပေါ့နော်နယ်ဒီမှာဆိုရင်တိတ်ပြောမလွယ်ဘူးပေါ့ဟိုအင်တာနက်ရတော့လေဒီလိုဆရာဝန်ကြီးနဲ့တွေ့ဆုံမှုဆိုတာအင်တာနက်ခက်နယ်ဒီမှာဆိုရင်တော့တွေ့ဖို့ခက်ခဲတယ်ပေါ့နော်အဲ့လိုအချိန်မျိုးမှာဒီလို application ရှိလာရတဲ့အတွက်ကြောင့်မလို့ဒီထဲမှာဆိုရင်လည်းသူကအဓိကတော့ဒီအာဟာရနဲ့ဆိုင်တဲ့ကျန်းမာရေးပူဇူးတာတွေကိုတကယ်ကိုပညာရှင်တွေပေါ့နော် professional တွေကရှင်းပြပေးထားတယ်ပြောပြပေးထားတယ်အဲ့ဒါတွေကိုမိဘတွေကဓာတ်ရိုက်ကိုရရှိမှာပေါ့နော်အဲ့ဒီအတွက်ကြောင့်မလို့ခုမှကိုဝင်ဆောင်တဲ့တူမိဘတွေအတွက်ပေါ့ပြီးတော့ခလီမွေးထားပြီးတော့ဖြည့်ဆွတ်စာကျွေးတော့မယ်ဘာလို့အမမတင်ဆိုရဲသူတွေရောနောက်အာဟာရဆိုင်ရာကိုတကယ်အထူးပြုထားတဲ့ application ဖြစ်တဲ့အတွက်ကြောင့်မလို့စီချိုယောဂဝေဒနာရှင်တွေအတွက်ကောအမြဲတမ်းအသုံးဝင်မဲ့ application ပါရှင့်။ကျန်းမာရေးမှာကျန်တဲ့ဟာတွေအများအကုန်လုံးလုပ်နိုင်ပါလိမ့်။အဲ့တော့ကြောင့်မို့ဒီ fitness ကိုထည့်သွင်းပြီးရတဲ့ကျန်းမာရေးကိုအရင်ကျေစွတင်နေပြီးတော့ no or program လေးလုပ်ဖို့ဒီ series လေးအနေနဲ့ live coach တော့ကျန်းမာရေးရလာပြီးတော့ဖိတ်ခေါ်တဲ့အချိန်မှာအရင် surprise ဖြစ်မိတယ်။from healthy ဗောမလေးမင်းကလေးတယောက်လည်းဖြစ်တယ်ဗောနော်အသက်လူစားလှချင်တာပဲနော်အသက်ကြီးလည်းလှချင်တာပဲငယ်လည်းလှချင်တာပဲဆိုတော့ဒီအလားအပါလေးအတွက်လည်းစိတ်ဝင်စားပြီးတော့မလေးလှုပ်ထားပေးတယ်နောက်တစ်ခုကကြတော့ဗောနော် healthy and tasty program ဗောနော်ဒါကြပါလေဆိုရှင်လူတွေအကုန်လုံးအခုပြောသလိုဗောအရသာစားအရသာရှိအောင်ချက်လို့ပြောပြလို့ရှင်လည်းအချုံမုံနေအများကြီးသုံးကြတခါအရသာမရှိအောင်လည်းဒီ healthy ဖြစ်အောင်ချက်ဆိုပြန်တော့လည်းစားလို့မကောင်းပြန်အောင်ဗောနော်အဲ့တော့ဒီနှစ်ခုကိုဗောနော် healthy လည်းဖြစ်ရမယ် tasty လည်းဖြစ်ရမယ်ဗောနော်အဲ့တော့ဘယ်လိုမျိုးလေးလဲချက်လိုက်မယ်ဆိုအဲ့လိုမျိုးလေး idea လေးပေးကြတာပေါ့เนาะအဲ့လိုမျိုးလေးနဲ့ဆိုတော့ဒီ program 3ခုနဲ့ပေါ့เนาะအ ਨੇ စုံတော့ဒီ program 3ခုတော့သိသွားမယ်ပေါ့เนาะဒီ program 3ခုနဲ့တော့ဒါပထမဆုံးအနေနဲ့ run ထားတယ် music ကနေဒီ event play လေးအထိပေါ့เนาะဟိုစနစ်တကျဒီကလေးစားခြင်းအောင်ဘယ်လိုပြုလုပ်လို့ရရဲဆိုတာ
ီ application တွေမှာအများကြီးလာလို့ရမှာဖြစ်ပါတယ်။ပြီးတော့ဒီကလေးတယောက်ရဲ့စားသင့်တဲ့တနက်စာအာဟာရတန်ဖို့ပေါ့နော်။မိခင်တယောက်ပဲဆိုတော့ဒါခုခင်မှာအစာကျွေးရခက်တဲ့ကလေးတွေအစာကြီးများတဲ့ကလေးတွေအတွက်ဒါအာဟာရစုံစုံလေးနဲ့ပြီးရင်ဟိုဟိုကမစားချင်ဘူးဒီကမစားချင်ဘူးအသီးရောမစားချင်ဘူးဒါမစားချင်ဘူးပေါ့နော်။ဒီလိုကလေးလေးအစာကြီးများတွေများလာပြီးတော့အစာကြီးများတဲ့ကလေးတွေအတွက်ဒီလိုမျိုးဘန်ဒိုဘောက်ပေါ့နော်။အာဟာရစုံစုံလေးလေးနဲ့အသားငါအသီးရထမင်းပေါ့နော်။အားလုံးဘယ်လန့်မြရတဲ့ဒီလိုအဟာရဆုံးတဲ့ချမင်းပူလေးကိုစားပြီးတော့ဒါကလေးလည်းအစားစားခြင်းသိဖြစ်မယ်အမမေလည်းအစားစားတော့ပြောရတာပေါ့တနိုင်ငံတော့ဒီ application ကိုဝယ်ယူသုံးပြုထားတဲ့မမေအတွက်ဘန်ဒူပေါ့စ်လေးပြုလုပ်နေတဲ့ဒီ beginner ကနေဒီ event level ထိအများကြီးလည်လာလို့ရမယ်စားပြီဆိုလို့ရှိရင်တော့ရေမချိုးရအောင်ဆိုတဲ့ဟာလေးပေါ့နော်ရေမထိရအောင်ရေမချိုးရအောင်ရေချိုးလို့ရှိရင်ပို့ပြီးတော့အဖျားတက်တက်တဲ့ဆိုတော့ဟိုအယူဆရရှိတယ်တချို့မိမိကြောက်လည်းဖျားလို့ရှိရင်အာခေါင်းကနေစပြီးရေလောင်းချိုးပေးရမျိုးရှိတယ်ဆိုဖေဖေကအဲသူကစီးချိုဝေဒနာရှင်ပေါ့နော်စီးချိုဝေဒနာရှင်ကိုကိုရိုင်းကလည်းဒါစီးချိုရဲ့သဘောကအဖေကနေပြီးတော့သမီးကိုအကြီးဆုံးကိုမျိုးရိုးလိုက်တာဆိုတော့လေဒါကိုစီကိုလည်းလာဖို့ chance တော်များတယ်ဆိုတော့အာဒီမှာပါတဲ့အဲ app မှာပါတဲ့အာဒီစားတောက်နေထိုင်တဲ့ပုံစံလေးနီလန်းလေးတွေကိုကြည့်ပြီးတော့ဟိုဟိုစင်ကြင်ရမှာပေါ့နော်နောက်ဆီယမ်မာကြီးဆိုပြောပြသွားတယ်ဒါသူတို့ဟင်းချက်နီးတွေဟိုစီးချိုဝေဒနာရှင်တွေအတွက်ဟင်းချက်နီးတွေဆိုလည်းအများကြီးပါတယ်ဆိုပြီးတော့ပြောတော့ဒါအများကြီးကိုလည်းလည်လာလို့ရတာပေါ့နော်အနေကိုကိုမလုပ်ပေးနိုင်တော့မမေကိုပြောလို့ရတာပေါ့ရှင်ဟုတ်ကဲ့မမဒီမှာဆိုရှင်စီးချိုအတွက်ဆိုရှင် chapter ပေါင်း30ကျော်လုပ်ထားပါတယ်ဗီဒီယိုပေါင်း30ကျော်ရိုက်ထားတယ်အဲ့တော့ကိုလိုချင်တဲ့ဗီဒီယိုလေးကိုလည်းဖွင့်ကြည့်လို့ရတယ်ပေါ့နော်ဒီလိုမျိုးတွေအတွက်ဆိုရှင်ဘေးမှဆရာမတယောက်ရှိနေတယ်လို့ပေါ့နော် Facebook တွေနောက် internet တွေမှာလို့ပြောအခြေအမြင့်မရှိတဲ့သတင်းအမှားတွေမဖြစ်နိုင်တော့ဘူးဒါတကယ့်ကိုပညာရှင်တွေဆရာဝန်တွေကျွမ်းကျင်တဲ့သူတွေကပြောထားဖြစ်တဲ့အတွက်ကြောင့်မို့ခိုင်မာတဲ့ကျန်းမာရေးကုသတာအစ်စ်မှန်ကိုရရှိမှာပေါ့နော်အဲ့တော့မိခင်တွေအနေနဲ့လည်းတကယ်အသုံးဝင်တဲ့ application ဖြစ်လာမှာပါရှင့်ဗီဒီယိုကလေးကိုသတင်းတန်းနေဆိုပြီးတော့ကရုံတုံးပေးခြင်းနဲ့ကြံစည်တာပေါ့နော်အဲ့ဒါကလည်းမွေးစပင်ရှိရင်သဘင်မတန်ဘူးဆိုတဲ့အယူဆအမှားလေးကုတီရှိပေးမဲ့ process နဲ့ဆိုရှင်လည်းကျွန်တော် visa master mpu ပေါ့နော်အဲ့ဒါကိုယ့်အကူထည့်သွင်းပြီးတော့ကိုယ့်ကောက်ကိုထည့်သွင်းပြီးတော့လည်းငွေချေလို့ရမယ်အနာနဲ့စေတိကျသိရှိနိုင်ဖို့ထည့်သွင်းထားတဲ့ pay plan တွေအတွက်ဆိုရင်ကျွန်တော်တို့9,000နဲ့စပြီးတော့ရှိပါလိမ့်မယ်3လ6လအစားရှိတဲ့မျိုးစားတွေတော့နည်းနည်းကွဲပြားနေမှာပေါ့နော်ညမ်းကြမီချိန်တွင်းမှာတော့ဆရာဝန်ကြီးတွေတိကျတိကျသာပြပြထားရဲ့ကက်တဂရီပေါင်းများစွာကဆရာမကြီးရဲ့ Nutri Code application တွေမှာထပ်ပေါ်လာမှာပါ Pay plan တွေကကြတော့ယောဂတစ်ခုချင်းစီအတွက်တိကျအသေးစိတ်လေးစီမံထားတဲ့စီးချိုသွေးချိုအတွက်ဟာလေးတွေတသက်ရှိမယ်နောက်ကလေးတွေအတွက်ဆိုလို့ရှင်လေကလေးတွေအတွက်အာဟာရနဲ့ပတ်သက်တဲ့နီလန်ကောင်းတွေကလေးတွေကိုပြုစုပြောထောင်တဲ့နီလန်ကောင်းလေးတွေအဲ့ဒါမျိုးတွေကိုတစ်ခုချင်းစီပေါ့တသက်စီရှိထားပါဘောလို့ပဲကင်ဆာယောဂအတွက်ဆိုလဲကင်ဆာယောဂအတွက်စာတင်စာထိုက်တဲ့အစားအသောက်တွေဟိုပိတ်ပလန်လေးတွေအားကြတော့ပို့ပြီးတော့ specific ပို့ဖြစ်တယ်ပေါ့တယောက်ချင်းစီအတွက်ကြတော့ပို့ပြီးတီးတန့်တဲ့တီးတန့်ဆန်တဲ့ plan လေးတွေဖြစ်တာပေါ့ရှင်။သူကဟိုဝင်လိုက်တာနဲ့ app ထဲကိုဝင်လိုက်တာနဲ့တန်းပြီးတော့ကိုလိုချင်တဲ့ category လေးကိုသွားပြီးသွားလို့ရှိရင်ကိုသူနဲ့သက်ဆိုင်တဲ့ video လေးတွေကိုပေါ့နော်တစ်ခုချင်းစီတစ်ခုချင်းစီကြည့်သွားရုံပဲပေါ့နော်။ကိုကြည့်ရှင်တဲ့အချိန်မှာပဲဒီ video လေးကိုဖွင့်ပြီးတော့ကြည့်ထားလို့ရတယ်။ကိုမအားတဲ့အချိန်ဆိုလဲ video လေးဖွင့်ပြီးတော့နားထောင်နေလို့ရတယ်ပေါ့နော်။အဲ့လိုမျိုးဆိုတော့အရန်ကိုလွယ်ကူပါရဲ့ရှင်။နောက်ပတ်တည်တဲ့မှာတော့ iOS ကတော့ရသွားမှာပါ။ဒီ Android phone တွေရှိတဲ့သူအားလုံးကတော့ဒါကြီးရသွားမှာပေါ့။အဲ့တော့မီသူမဆိုဖုန်းလေးတစ်လုံးရှိုံနဲ့တော့ဒီ application ကိုလူတိုင်း download ဆွဲနိုင်တယ်။ဥစ္စာကျမရေပဟုတ္တတာတွေကိုရသွားမယ်ဆိုတော့ဒါကျမလည်းဂျင်းနဲ့ပါတယ်။လှုပ်လေလှုပ်ရကျုံနှက်ပါတယ်။အဲ့တော့အကုန်လုံးလဲပေါ့နော်။ဥစ္စာပေါ့နော်။ကျမပျော်ရွှင်စွာနဲ့နေထိုင်နိုင်ကြပါစေလို့လည်းဆုတောင်းပေးပါတယ်ရှင်။အောင်တကယ်အမောင်ကြီးတို့ကိုလည်းလက်ခုပ်အောင်ပါမယ်မျိုးမျိုးကိုအပ်ပေးချင်တယ်ကြည့်ရအောင်Thank you everyone. အမေမြန်မာလူမျိုးတွေရဲ့သဘောကကြတော့ဖြစ်ပြီးဆိုမှကုကျင်ကြရပေါ့နော်။ဒီကြိုတင်ကာကွယ်တာမျိုးဟိုကြိုတင်ပြီးတော့ဟိုအစားတောက်နေတိုင်းပြုပြင်တာမျိုးတိတ်ပြီးမလုပ်ချင်ကြအောင်ဆိုတော့အဲဒီ application လေးကို download လုပ်ဖို့လည်းမနှမျောပါနဲ့မမေ့ကြပါနဲ့လို့ဟုတ်ပြီ။ဒီ reel ထဲကိုထည့်လိုက်ပြီးဖြစ်တဲ့အတွက်ကြောင့်မလို့ဒီ application လေးကိုလည်း download လုပ်ပြီးတော့လည်းကြည့်ရှုပေးကြပါ။နောက်ဒါအနေနဲ့တစ်ဆင့်ပြီးတော့ပေါ့နော်။ကိုကျမရဲ့ဘူးတူတာလေးကိုမျှဝေပေးကြပါလို့မှာချင်ပါတယ်ရှင်။ nutrition နဲ့ပတ်သက်ပြီးတော့ကိုရဲ့ local professional တွေကိုတိုင်ပြောထားတဲ့ဒီ app လေးကနေပြီးတော့မြန်မာပြည်သူမြန်မာပြည်သားတွေအားလုံး not only ရန်ကုန်မှာ access ရမှာမဟုတ်ဘူး။မန္တလေးပြီးတော့အနေနဲ့ရပ်မှာရှိတဲ့လူတွေမြန်မာတပြည်လုံးနာမကပဲနဲ့အဝေးတစ်နေရာရောက်နေတဲ့ပြည်ပမှာရှိတဲ့မြန်မာပြည်သူမြန်မာပြည်သားတွေအားလုံးအလွယ်တကူကြည့်ပြီးတော့အခုဆိုရင် app က Android version တော့ရပြီပြီးတော့ iOS version လည်းမကြာခင်ရတော့မယ်ဆိုတော့ကြိုက်တဲ့နေရာကအချိန်မရွေးနေရာမရွေးကျမတို့တူတူကျမပြောရှင်စာ lifetime change ပြီးနေဖို့ဒီ app လေးကို download ချဖို့တိုက်တွန်းချင်ပါတယ်ကျမတို့ချက်ကြည့်ပါဦးတောင်းဆိုနေပါတယ်ဓမ္မလေးပြန်ချောင်းပေးလိုက်ပါဗျာကျေးဇူးတင်ပြီးတော့